ကိုဗစ် -19 ယောဂါကြောင့်အသက်အန္တရာယ်ထိဖြစ်နိုင်သောယောဂါလက္ခဏာများအသက်ရှူရခက်ခဲခြင်းတွေ့တွင်းအောက်ဆီဂျင်95ရာခိုင်နှုန်းအောက်ကျလာခြင်းယင်ဘက်အောက်ခြင်းယင်ဘက်နာခြင်းဒိလစ်ခြင်းမိန်လာခြင်းဖြူဘက်ဖြူရော်ဖြစ်လာခြင်းစတဲ့အသက်အန္တရာယ်ရှိသောယောဂါလက္ခဏာများဖြစ်လာခဲ့ရင်သို့မဟုတ်လူနာအခြေအနေဆိုးလာခဲ့ရင်နီးစပ်ရာဆေးရုံတို့တွားရောက်ကုသမှုခံယူပါ